မင်္ဂလာပါရှင်ခုမိတ်ဆက်ပေးမှာတော့စိတ်လက်စီစကားသားလေးနဲ့ပြုလုပ်ထားတဲ့ဆွေးခွင့်တကားလေးပဲဖြစ်ပါတယ်ရှင်သူ့ရဲ့ဇီနုံလေးကတော့1 square feet ကို10,000ကျပ်နဲ့ရရှိနိုင်တဲ့ရောင်လေးကတော့ခဲရောင်အဖြူရောင်လို့ဖြစ်ပါတယ်ရှင်ဒီ item လေးကိုတော့ဗီဒီယိုပေါက်မိန်းတကားပေါက်မိဖို့ကြောင့်တကားပေါက်တို့မှာအသုံးပြုလို့ရပါတယ်ရှင်။ရွှေလက်ကြီးစကားသားနဲ့ပြုလုပ်ထားတာဖြစ်တဲ့အတွက်ရင်းရှိအကျန်းခံပြီးတော့တန်ကြီးတက်မှာကိုလည်းပူဆရာမလိုတော့ပါဘူးရှင်။